mini motor နဲ့လောက်ထားတဲ့ mini water pan လေးပါဒီ mini water pan လေးက motor နဲ့ရေနဲ့ထိမှာကိုလည်းပူစရာမလိုတော့ပါဘူးအိမ်စဲကိုရှည်အောင်လုပ်ထားတာပါတော့လာစင်ပြေတယ်တော့လာလည်းစင်ပြေပါတယ်ပုံမှန်ချိန်ဖို့ချိန်ကလေးလည်းပါတော့အဆင်ပြေပါတယ်လွယ်ကူလာတဲ့ပြုလုပ်ပုံလေးကိုလည်းဆက်လက်အားပေးပါအောင်ဗျကျွန်တော်မော်တာလေးကိုဝင်ရိုးအရှိတက်တာဖြစ်ပါတယ်ဗျဝင်ရိုးအရှိရှည်မှကျွန်တော်ရေနဲ့တုတ်တဲ့အခါမှာဝေးအောင်လို့ကျွန်တော်ဝင်ရိုးရှည်တက်တာပါပြီးတော့ဒါလေးကတော့ကျွန်တော်ဝင်ရိုးနဲ့ဟိုဘက်ကရေခူနဲ့ကိုလှမ်းပြီးတော့မှထိန်းတဲ့ပိုက်ကလေးပါဒါလေးကိုကျွန်တော်ကော်ကန်းလေးနဲ့ဒါလေးကတ်လို့ရပါတယ်ဒါဆိုရပါပြီဒါကျွန်တော်တို့ဝင်ရိုးကိုထိန်းအောင်ပါပဲတခြားတာဝယ်တခြားလုံးမလုပ်ပါဘူးဒီဝင်ရိုးထိန်းဝင်ရိုးနဲ့ကျွန်တော်တို့ရေခူလေးနဲ့ဟိုလမ်းပြီးတော့တွဲမှာဖြစ်ပါတယ်ဒါရေခူအိမ်လုံးမှာဖြစ်ပါတယ်ကျွန်တော်တို့502ကော်နဲ့ကတ်တာဖြစ်ပါတယ်ဗျပြီးရင်တော့ကျွန်တော်တို့တလက်ကလေးလုပ်ပါမယ်တလက်ကလေးတက်ပါမယ်ဗျတလက်ကလည်းကျွန်တော်တို့မော်တာကညာကြီးလက်ရကြီးရေးတာဖြစ်တော့ကြောင့်မို့လက်ရရေးဘက်ကိုခတ်သွားစေတဲ့ပန်ကားလေးနဲ့ဟိုခတ်သွားစေတဲ့ပုံစံလေးဖြစ်အောင်ကျွန်တော်တို့လုပ်ထားတဲ့ဟာလေးပါဒါလေးကိုလည်းကျွန်တော်တို့ကော်လေးနဲ့ကတ်တာဖြစ်ပါတယ်ဗျဒါဆိုရင်စင်ပြေပါပြီအပေါ်ကနေကျွန်တော်တို့ဒီရေခူလေးရဲ့ဒီဒလက်ကလေးကိုဒလက်အိမ်နဲ့တက်လန်ရအောင်ဒါဒလက်အိမ်တက်မှာပါကျွန်တော်ဒလက်အိမ်ကလည်းကျွန်တော်တို့တင်ငါးမူး join လေးပါဗျာဒါကတော့ရေထွက်ပေါက်ပါရေထွက်ပေါက်လေးတက်တာပါဗျကျွန်တော်ဒလက်ကလေးကိုဒလက်အိမ်လေးတွေကိုတက်ပါမယ်ဒလက်အိမ်လေးတက်တဲ့အခါမှာလည်းကျွန်တော်တို့က502ကော်နဲ့ပဲကပ်ပြီးတက်တာပါ502ကော်ကကျွန်တော်တို့ဒီပိုက်တွေမှာဆိုရင်တော်တော်ကိုဆွဲဆွဲမဲမဲကပ်ပါတယ်ဗျ
ရပါပြီကျွန်တော်ရေပုံးထဲမှာဒီပိုက်ကလေးကိုလွယ်တကူချိတ်ပြီးတော့မှတုံးလို့ရအောင်လို့ပြုလုပ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကဒီပုံးကိုချိတ်ဖို့အတွက်ပုံးနှခမ်းကိုချိတ်ဖို့အတွက်ကျွန်တော်ချိတ်ကလေးလုပ်ပါတယ်ဗျချိတ်ကလည်းမခတ်ပါဘူးချိတ်ကလေးလုပ်ပြီးတော့မှကျွန်တော်တို့ပုံးနှခမ်းလေးကိုချိတ်ပြီးတော့ကျွန်တော်တို့ဒီဘက်ကမီးပေးလိုက်တာနဲ့မီးနဲ့ကျွမ်းလိုက်တာနဲ့တခါတည်းအောက်ကတလက်အောင်ကလဲပြီးတော့မှရေထွက်မှာဖြစ်ပါတယ်ဒီဟာကိုကျွန်တော်တို့လျှက်စစ်နဲ့ဒီထဲမှာတော့ကျွန်တော်လျှက်စစ်နဲ့လုပ်ပြထားတာပါတကယ်လို့ဘက်ထရီရှိတယ်ဆိုလည်းဘက်ထရီအသေးလေးနဲ့ကျွန်တော်တို့ကပြုလုပ်လို့ရပါတယ်ဒါဆိုရင်ပြည့်စုံသွားပါပြီကျွန်တော်တို့ကရေထဲကိုထည့်ပြီးတော့မှဒီပစ္စည်းလေးအသုံးဝင်မဝင်ပြုလုပ်လို့ကောင်းမကောင်းကျွန်တော်စမ်းကြည့်ရတော့မှာပါအဲ့တော့ကျွန်တော်တို့ကရေမလုံးမှာဆိုးတဲ့အတွက်ကြောင့်မလို့အပေါ်ကနေခေါက်ကလူးကန်းနဲ့ထပ်ပြီးတော့မှစီးကာတဲ့သဘောပါမကာရင်လည်းရပါတယ်ဒါပေမဲ့ကာတော့ပို့ပြီးတော့စိတ်ချရပါတယ်ရေထဲထည့်ပြီးစမ်းကြည့်ပါမယ်ကျွန်တော်တို့ပိုက်ကလေးတက်ထားပါတယ်ကျွန်တော်ရေထွက်ပိုက်ကလေးကနေပြီးတော့မှရေထုတ်မှာဖြစ်ပါတယ်ကျွန်တော်တို့ထည့်လိုက်ပြီးရေထဲမှာပုံးလေးကိုချိတ်ထားတယ်တကယ်လို့ပုံးကဒီတဲ့ဇောင်းနဲ့တယ်ဆိုလဲကျွန်တော်ဂျိတ်ကလေးနဲ့ချိတ်ထားလို့ရတယ်ကိုတော့ဇောင်းသိမ့်မနဲ့တဲ့အတွက်ကြောင့်မလို့စောင့်ထည့်ထားရရပါတယ်ကျွန်တော်စင်သစ်မှာမီးကျွိုင်းပါမယ်ကျွိုင်းထားပါပြီဟောရေတန်းထွက်ပါတယ်ဗျရေထွက်လည်းမဆိုးပါဘူးဒါလေးနဲ့ကျွန်တော်တို့ကပုံးထဲမှာထည့်ပြီးတော့မှအရှိမာတာကျွန်တော်တို့ရေဖြန်းတဲ့ခေါင်းလေးပါမယ်ဆိုရင်ပုံးလေးဆွဲသွားပြီးတော့မှဒီကောင်နဲ့ပန်းပင်တွေကိုရေဖြန်းလို့ရပါတယ်နောက်ထပ်အခွင့်အခါတင်မှာပဲကျွန်တော်တို့ရေဖြန်းကောင်းလေးတော့လုပ်ပြီးတော့တင်ဆက်ပါဦးမှာဗျဒီပစ္စည်းလေးကိုကျွန်တော်တို့ပုံဝင်းကျင်မှာပဲလွယ်တကူရှာလို့ရတဲ့ပစ္စည်းလေးနဲ့ပြုလုပ်ထားတာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုနှစ်သက်တယ်ဆိုရင်တော့ like လေးပေးခဲ့ပါဦးဗျဒီလိုမနှစ်သက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာတောင်းမိုတာဒါကပုံးနဲ့ထည့်တဲ့ကောင်မှာချိတ်တဲ့ချိတ်ကလေးဒါကကျွန်တော်ရေခီဒီထဲမှာအိဇယ်ရှည်ရှိတယ်ဒီအိဇယ်ရှည်ကြီးကိုမှဒီပိုက်နဲ့ထိန်းထားပြီးတော့ဒါကကျွန်တော်တို့မှာရေခီရှိတယ်ဒါရေခီထည့်တဲ့ပေါ့ထဲမှာပန်းကတက်လက်နဲ့ဒါကျွန်တော်ဒါဆိုရင်ပုံးထဲမှာချိတ်ထားပြီးတော့မှရန်နေရေထုတ်တယ်